အားလုံးပဲမင်္ဂလာပါဒီနေ့မှာတော့စပိန်ချစ်သူများအတွက်ကောအခုမှစပိန်ဝယ်စည်းဖို့စဉ်းစားနေတဲ့ brother တို့ sister တို့အတွက်ကိုကဝယ်ယူဖို့စဉ်းစားထားပြီးတော့ကိုကဘယ်လိုမျိုးအသုံးပြုချင်တာလဲပြီးတော့ကိုမျက်စိကျနေပြီးဝယ်ယူမဲ့စပိန်ကဘယ်အမျိုးအစားဖြစ်ပြီးကိုစည်းကျင်တဲ့ပုံစံနဲ့တထက်ထဲကျနိုင်မလားစတဲ့မိကွန်းအားလုံးအတွက်အဖြေတွေကိုဒီဗီဒီယိုမှာပါတာကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးသွားရင် brother တို့ sister တို့အနေနဲ့စပိန်အယောင်ဆိုင်ရောက်သွားတဲ့အခါဘယ်အစည်းကဘယ်အမျိုးအစားဖြစ်ပြီးတော့ဘယ်လိုနေရာတွေမှာစီးနင်းသင့်တာလဲဆိုတာကွဲကွဲပြားပြားသိတော့ပါလိမ့်မယ်ခင်ဗျ။ဒါကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ကြပါဗျ။ကဲဒါဆိုဗီဒီယိုလေးကိုစလိုက်ကြအောင်ဗျ။ဗီဒီယိုရဲ့နောက်ဆုံးမှာကျွန်တော်လက်ဆောင်လေးတစ်ခုထည့်ပေးထားပါသေးတယ်။ဒါဆိုအခုပြောပြပေးသွားမယ်စပိန်အမျိုးအစားတွေကကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာအဓိကစီးနင်းသွားလာပြီးမြင်မှုနေကြအမျိုးအစားတွေပါပဲ။ဒါဆိုနံပါတ်1အနေနဲ့ road bike ကစရအောင်ပါ road bike ဆိုတာဘလို့ဘိန်းပုံစံမျိုးလဲဆိုရင်တင်းငယ်တဲ့တာယာတွေပါမယ်စပိန်ရဲ့ကိုယ်တယ်တွေဟာအများသောအားဖြင့် steel aluminum carbon titanium တွေနဲ့အသုံးပြုထားပြီးအရှိန်ပြင်းပြင်းစီးနေနိုင်အောင် gear ချိန်ကြားလို့ကျွန်တော်တို့မြန်မာတွေခေါ်တဲ့ gear ချက်တွေအများကြီးပါဝင်နေပြီးတော့မြန်ဆန်တဲ့အရှိန်နဲ့စီးနေရမယ့်ဘိန်းမျိုးဖြစ်တဲ့အတွက်ထိန်ချုပ်ရလွယ်ကူတဲ့လက်ကင်အကွေ dropper မှာပဲ gear shifter နဲ့ brake lever တွေကိုတစ်ခါတည်းပေါင်းဆက်ထားတဲ့ဘိန်းမျိုးဖြစ်ပါတယ်။စပိန်သမားတွေရဲ့အခေါ်အဝေါ်အရဒီ brake lever နဲ့ gear shifter ပေါင်းဆက်ထားတဲ့အရာကိုပုတ် gear လို့ခေါ်ကြတယ်ဗျ။ဒါပေမဲ့ဒီမှာပြောစရာတစ်ခုရှိတာကအခုလို gear နဲ့ brake ပေါင်းဆက်ထားပြီးပုတ် gear ပါတဲ့ road bike တွေက modern min road bike တွေမှာပဲတွေ့ရလို့ရှိပါတယ်။ကျွန်တော်တို့မြန်မာကွန်တိန်နာကျဈေးကွက်တွေမှာမကြမကြတွေ့ရတတ်တဲ့ entry level model name road bike တွေမှာကြတော့ခုနကလိုပုတ် gear တွေမဖြစ်သေးတဲ့ gear shifter တက်တက် brake lever တက်တက်ဘိန်းတွေရှိပါတယ်ဗျဒီဘိန်းတွေအများစုကရှေ့ကပြောခဲ့တဲ့ model မြင့် road bike တွေထက်ဈေးသက်သာတယ်ဒါပေမဲ့ price to performance ဘိုင်းနဲ့ကြည့်မယ်ဆိုရင်2သိန်းကနေ3သိန်းလောက်ပဲဈေးကွာဟာမှုရှိတဲ့ model မြင့် road bike တွေကိုပဲရွေးချယ်စေချင်တယ်ဗျဒါပေမဲ့ brother တို့အနေနဲ့ကVantage Antique Collector ဆိုရင်တော့ဒီ Modernate Road Bike တွေကိုဝယ်ပေါ့နော်။ကဲဒါဆို Road Bike တွေဝယ်တော့မယ်။ Road Bike စစီးတော့မယ်ဆိုရင်သတိပြုရမယ့်အချက်တွေကိုပြောပြပေးပါဦးမယ်ခင်ဗျ။ပထမဦးဆုံးအနေနဲ့သတိပြုရမှာက Frame Size ပေါ့နော်။ဘာဖြစ်လို့လဲဆိုရင် Road Bike တွေကခါကိုရှေ့ Handlebar စီကိုညှို့ပြီးလေခွင်းအားကောင်းအောင်စီးနင်းရတဲ့ဘိန်းမျိုးဖြစ်တာကြောင့်ကိုယ့်ရဲ့အရက်အမောင်းနဲ့ frame size ကိုလိုက်ပြီးဝယ်ယူရပါမယ်။ဒါကိုဘာလို့ပြောရသလဲဆိုရင်အခုမှ road bike ကိုစပြီး try မဲ့သူတွေအနေနဲ့ဒီ road bike လေးကလှလိုက်တာစိုက်မှာဆန်းစီးကြည့်ပြီးစီးရအဆင်ပြေတယ်ဆိုရုံလောက်နဲ့ဝယ်သွားပြီးတော့တကယ်တမ်းနေတူစီးရတဲ့အခါမှာ frame size နဲ့အရက်မကိုက်ညီလို့ခါနာပြီးနေရတာအဆင်မပြေတော့တဲ့ error တွေကအများလို့လို့တွေးမြင်နေရတာကြောင့်မို့ပါနောက်တစ်ခုကတော့ဒီ road bike တွေကတာဝေးစီးတဲ့အခြေအနေမှာပိုအဆင်ပြေတဲ့ဘိန်းတွေလမ်းချောတွေမှာအချိန်မြင့်မောင်းနိုင်အောင်ထုတ်လုပ်ထားတဲ့ဘိန်းတွေဖြစ်တာကြောင့်ကျွန်တော်မိတ်ဆွေတို့အနေနဲ့ဟိုနားဒီနားစီးမယ်ဈေးအသွားပြန်စီးမယ်ဆိုပြီးတော့ဝယ်ယူဖို့စဉ်းစားထားရင်မဝယ်ယူသင့်တဲ့ဘိန်းပါဗျဆက်လက်ပြီးနောက်တစ်ခုအနေနဲ့ကတော့ BMH ပါဒီ BMH ရဲ့နာမည်အရှိကဘိုက်စကယ်မော်တော်ခရော့ပါဒီဘိန်းကတော့ရှင်းပါတယ်အဓိကအနေနဲ့အလှပြစီးနေနိုင်အောင်ပြုလုပ်ထားတာပဲဖြစ်ပါတယ်သူ့မှာပုံမှန်20လက်မှ24လက်မှဘိန်းတွေပါဝင်တာဖြစ်ပြီးတော့BMH ရဲ့ကိုယ်တွေကခရိုမိုလီအလူမီနီယံတို့နဲ့ပြုလုပ်ထားတာကြောင့်ရိုးရှင်းပြီးကြံ့ခိုင်မှုရှိပါတယ်။နိုင်ငံတကာမှာတော့ဒီ BMH နဲ့ပတ်သက်ပြီးအလှပြပွဲတွေကိုအမြဲကျင်းပလို့ရှိပါတယ်ခင်ဗျ။ကဲဒါဆိုဒီဘိန်းကခုံပေါက်ရင်းနဲ့အလှပြစီးနင်းမှုအတွက်ဝယ်ယူမယ်ဆိုရင်တော့တင့်တော်ပါလိမ့်မယ်။နောက်တစ်စည်းကိုဆက်မသွားခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ဒီဗီဒီယိုလေးကို like လုပ်ပေးခြင်းဖြင့် support ပေးပါအောင်လို့တောင်းဆိုပါရစေဗျ။ဟုတ်ကဲ့ပါတတိယမြောက်တစည်းအနေနဲ့ကတော့လူတိုင်းရဲ့ပါးစပ်ထဲမှာစွဲနေတဲ့ mountain bike ပါဒီ mountain bike ကတောင်တက်စပိန်လို့အဓိပ္ပာယ်ရပြီးသူကအဓိကအနေနဲ့လမ်းကျန်းတွေမှာစီးနင်းနိုင်အောင်အရှိဖောင်းရှော့တွေပါဝင်တယ်လို့တချို့ဘိန်းတွေဆိုရင်ကားရှော့တွေအထိပါပါဝင်တဲ့ဘိန်းမျိုးတွေပါမိတ်ဆွေတို့ရဲ့မျက်စိထဲမှာမြင်သာအောင်ပြောရမယ်ဆိုရင်သူဟာလမ်းကျန်းတွေမှာအဓိကစီးတဲ့ဘိန်းဖြစ်တဲ့အတွက်သူ့မှာပါမဲ့ဘိန်းတရာပန်းတွေကအဖုထက်များစွာနဲ့ကြီးမားတဲ့ဖွဲ့စည်းတိဆောက်ပုံရှိပါတယ်။တရာဆိုင်တွေအနေနဲ့ကဈေးကွက်တွေမှာအများဆုံးတွေ့ရတတ်တာက26 mountain ရဲ့ 27.5 mountain ဆိုပြီးတော့ပါ။ mountain bike တွေမှာ cable disc brake, white disc brake နဲ့ဂွေညစ် brake က V brake တွေနဲ့လာပါတယ်။ဒီ brake 3မျိုးလုံးမှာအားသာချက်အားနည်းချက်ကိုစီရှိကြတဲ့အတွက် bell brake ကပိုကောင်းတယ်ဆိုတာတော့မပြောတော့ပါဘူး။တီတီကြကြနဲ့ safe ပို့ဖြစ်မယ်စစ်ဆေးမှုတွေအမြဲပြုလုပ်ပြီးဂယူဆိုင်နိုင်မယ်ဆိုရင်တော့ cable disc or white disc brake ကိုသုံးနိုင်ပြီး
ာယုံနောက်တာမခံနိုင်ဘူးသူ့နေရာနဲ့သူချစီးမယ်ဆိုရင်တော့ Vibrick ကအဆင်ပိုပြေစေမှာပါအများစုမေးတတ်ကြတဲ့မေးခွန်းတွေတဲကရှေ့လျှော့တစ်ခုပဲပါတဲ့ Mountain Bike နဲ့ရှေ့လျှော့ကခါလျှော့ကပါတဲ့ Mountain Bike နဲ့ဘာတွေကွာပြီးဘယ်ဟာပိုကောင်းတယ်လဲဆိုရင်ပါတာထက်မပါတာကပူကောင်းတယ်ဆိုတဲ့ပြီးစလွယ်အဖြေကိုကျွန်တော် audience တွေကိုမပေးချင်ပါဘူး။ဘာလို့လဲဆိုတော့ဒီ mountain bike ကိုဝယ်ယူပြီးစီးနှင်းမဲ့သူစီးနှင်းမဲ့အခြေအနေတွေပေါ်မူတည်ပြီးတော့အခုပြောနေတဲ့ရှေ့လျှော့တစ်ခုနဲ့ mountain ကပူကောင်းတယ်။ရှေ့လျှော့ကခါလျှော့ကပါတဲ့ mountain ကပူကောင်းတယ်ဆိုတဲ့အခြေအနေတွေကကွာသွားနိုင်လို့ပါ။မိတ်ဆွေတို့ဒီမှာသတိထားရမှာကဒီ mountain bike တွေကလမ်းကျန်းတွေတောင်တက်တောင်ဆင်းတွေမှာစွဲငင်မှုအားကောင်းကောင်းနဲ့တွတ်တွတ်လက်လက်စီးနှင်းနိုင်ဖို့ရည်ရွယ်ပြီးထုတ်လုပ်ထားတဲ့အတွက်မြို့ပြရဲ့လမ်းချောတွေမှာစီးနှင်းမယ်ဆိုရင်တော့ထင်တယ်လို့စိတ်ကြည်နှံ့မှုကိုပေးစွမ်းနေမှာမဟုတ်ပါဘူး။ဒါဆိုနောက်တစ်စီးအနေနဲ့ကတော့ကျွန်တော်တို့ရင်းနှီးပြီးသားဖြစ်နေတဲ့ 900cc က hybrid bike တွေပါ။အများစုကပြိုင်မိန်လို့လည်းခေါ်ကြပါသေးတယ်။ဒီဘိန်းဖွဲ့စည်းမှုပုံစံကိုတော့အဓိကပြောရမယ်ဆိုရင်အရှိမပြောခဲ့တဲ့ road bike နဲ့ mountain bike တို့နှစ်စီးရဲ့ collaboration ပေါင်းစပ်မှုကနေထွက်လာတဲ့ hybrid bike တွေပါ mountain bike မှာဖြောင့်တန်းတဲ့လက်ကင်ဘားတွေပါဝင်တယ်လို့ road bike ရဲ့ frame အထားသို့ဘိန်းအခြေအနေပုံစံတွေပါဝင်နေပါသေးတယ်ဒါကြောင့်ဒီစပိန်ကစပိန်စီးနှင်းတဲ့သူတွေကြားမှာရွေးချယ်မှုအများဆုံးနဲ့ recommend ပေးရမယ်စပိန်တစ်စီးပါတကယ်လို့ဒီ 900cc core hybrid bike တွေကိုဝယ်ယူဖို့စဉ်းစားနေတယ်ဆိုရင်မိတ်ဆွေတို့အနေနဲ့ကိုစီးနှင်းမဲ့အခြေအနေလမ်းကျန်းမှုချောမှုအနေထားတွေပေါ်မူတည်ပြီးတော့တာယာ side point အပြောင်းအလဲပေါ်တွေမှာပဲရွေးချယ်ပြီးကိုနဲ့အဆင်ပြေစေမဲ့ frame side တွေကိုရွေးချယ်ဝယ်ယူအောင်ပါပဲဒီ 900cc တွေက daily စီးမဲ့ဆိုရင်အခြေအနေတစ်ခုထိစီးနှင်းမှုအတွက်စိတ်ကြည်နပ်မှုကိုပေးစွမ်းနိုင်မှာပါအဲ့တော့ကိုကဘတ်စုံလဲတုံးကျင်တဲ့စပိန်စီးရတဲ့ခံစားမှုကိုလည်းအသင့်အတင့်ရရှိကျင်တယ်ဆိုရင်တော့ဒီ 900cc တွေကအသင့်တော်ဆုံးပါပဲဆက်လက်ပြီး 4D bike အကြောင်းကိုပြောပါဦးမယ်ဈေးကွက်ထဲမှာအများဆုံးတဲ့လူကြီးလူငယ်မရွေးအရွယ်ဆုံးစီးနိုင်ပြီးတော့နေရာမယူဘဲနဲ့ခရီးသွားရင်လည်းယူသွားနိုင်တဲ့ဘိန်းအရှင်မတွေဈေးအသွားအပြန်နဲ့ကြောင်းပို့ကြောင်းကျော်အတွက်အထူးတင့်လျော်တဲ့ဘိန်းကတော့အားလုံးခေါ်ကြတဲ့ခောက်ဘိန်း 4D bike ပါပဲသူမှာ frame bar တန်းတဝက်တီတီခောက်လို့ရမယ်ပတ်တာပါဝင်တယ်လို့ဖြောင့်တန်းတဲ့လက်ကင်တန်းတွေကိုပါခောက်ချပြစ်လို့ရတဲ့ဘိန်းပါဒီခောက်ဘိန်းတွေရဲ့တာယာက20လက်မှဘိန်းတွေအများဆုံးဖြစ်ပါတယ်သူမှာနောက်ဂီယာများစွာပါဝင်ပြီးတော့ရှေ့မှာတော့ဂီယာတစ်ချက်နဲ့ပဲအများစုလာကြပါတယ်ဒီဘိန်းကအဓိကအားဖြင့်ဟိုနာတီနာနဲ့ပေါ်ပေါ်ပါပါစီးနိုင်ပြီးတော့ခရီးထွက်တဲ့အခါအလွယ်တကူခောက်ပြီးယူသွားနိုင်တဲ့ဘိန်းမျိုးဖြစ်ပါတယ်။ဒါကြောင့်ဒီခောက်ဘိန်းတွေကိုကျန်းတဲ့လမ်းတွေ၊မြန်ဆန်တဲ့အရှိန်တွေနဲ့တာဝေးခရီးနှင်မှုတွေးပြီးမဝယ်သင့်ပါဘူး။အခုတလောဈေးကွက်ထဲမှာမရှိမဖြစ် gravel bike ကလည်းကြံခဲ့လို့မရပါဘူးဗျ။ဒါဆို gravel bike အကြောင်းလေးကိုပြောပြပါဦးမယ်။ gravel bike ကတော့1990 mountain bike တွေနဲ့ cyclocross ဘိန်းတွေရဲ့ပေါင်းစပ်မှုကနေဖြစ်ပေါ်လာတဲ့စင်ငယ်ဖြစ်စဉ်တစ်ခုပါဒီဘိန်းကလမ်းကျန်းလမ်းချောတွေအတွက်ပြုလုပ်ထားတဲ့တာယာပွိုင်းတွေအထူးပါဝင်တယ်လို့တချို့ gravel တွေက 900cc လို့လက်တန်း handlebar တွေဖြစ်ပြီးတော့တချို့က drawbar တွေနဲ့ဖြစ်ပါတယ်ဒီဘိန်းက 900cc နီးတူလူကြိုက်များကြတဲ့ဘိန်းပါဒါပေမဲ့မိတ်ဆွေတို့ဟာတာဝေးအတွက်တွေးထားတဲ့ရက်ွက်ထဲမှာချစည်းဖို့မဟုတ်ဘူးဆိုရင် 900cc ထက်ကိုဒီ gravel bike ကိုပိုရွေးချယ်သင့်ပါတယ်ဒီ gravel bike တွေကလမ်းစုံသုံးနိုင်တာကြောင့်ခရီးထွက်ချင်တယ်ဆိုရင် touring bike လောက်မကောင်းနိုင်ပေမဲ့သူ့မှာခရီးဆောင်အတွက်လဲ sport ပေးနိုင်တဲ့ mountain point အနည်းငယ်ပါလို့အသင့်အင့်နေထားမှရှိမှာပါကဲဒါဆိုစပိန်နဲ့ခရီးထွက်ဖို့ခရီးသွားဖို့ရည်ရွယ်ထားရင်ရွေးချယ်ရမှာက touring bike ပါပဲဒီကောက်မှာရှေ့မှာပြောခဲ့တဲ့mountain point တွေကပွနေအောင်ပါမယ်ဗျာ။ဘာလို့လဲဆိုရင်သူ့မှာရှေ့နောက် carrier အတွက်နဲ့ရေဘူးကိုင်း market ဘွက်ကခရီးဆောင်အိတ်တွေအထိချိတ်ဖို့ပြုလုပ်ပေးထားတာကြောင့်ပါပဲ။ဒီ touring bike တွေကလည်း gravel need to handle အဖြောင့်တွေရှိမယ် drawbar handle တွေရှိမယ်ဗျာ။အတူညီပဲကွာသွားတာကဒီ touring bike တွေကအများသောအားဖြင့် 26 ring နဲ့ 27.5 ring တွေဖြစ်မယ်။ဒါပေမဲ့အချို့ touring bike တွေက 900cc ring နဲ့လာတဲ့ဘိန်းတွေလည်းရှိပြန်တာပဲဗျာ။တေချာပြောနိုင်တာကတော့ဒီ touring bike တွေကခရီးသွားဖို့ထုတ်ထားတာကြောင့် 900cc တွေလောက်အမှန်ကန်ပေါ့ပါမှာမဟုတ်ပါဘူးနောက်ဆုံးအနေနဲ့အလှည့်ကျတာကတော့ fit bike ပါ
ဒီဘိန်းကတော့အခုလက်တလုံးမှာအရင်အမေးများတယ်လူငယ်တွေကြားမှာလဲ Trump ဖြစ်နေတဲ့ဘိန်းပါဒီဘိန်းကို try ကြည့်မယ်ဆိုရင်အရင်လေ့လာပြီးစမ်းလေ့ကျင့်ဖို့လိုပါတယ်အခုပြထားတဲ့ဗီဒီယိုတွေကလိုမျိုးအခုဝယ်အခုဒီလိုစီးနိုင်ဖို့လွယ်မနေပါဘူးဗျဒီဘိန်းမှာထူးခြားတာကကော့နှစ်ခုပါဝင်ပါတယ်ရှင်းအောင်ပြောရမယ်ဆိုရင်ကော့အသေးနဲ့ကော့အရှင်ပါပဲအဓိက Fit Bike CB အကြိုက်တွေ့နေတာကလည်းဒါကြောင့်ပါကော့အသေးကနောက်ဘိန်းနဲ့ဒိုက်ရိုက်အချိုးကျတာကြောင့်ရှေ့နှင်းရင်ရှေ့သွားမယ်နောက်နှင်းရင်နောက်သွားတဲ့သဘောပါပဲဒါကြောင့်အခြားဘိန်းတွေထက်တိတိတတ်တာမြန်မာလိမ့်မယ်ဗျမိတ်ဆွေတို့အနေနဲ့ Fit Bike ဝင်မယ်ဆိုရင်အရင်ဆုံး Fit Bike ကိုလေ့လာပါပြီးတော့နီးစပ်ရာစပိန်အကြောင်းနားလည်တဲ့သူနဲ့တိုင်ပင်မေးမြန်းပြီးမှဝယ်ယူသင့်တယ်လို့အကြံပြုပါရစေကဲဒါဆိုအခုပြောပြပေးသွားတဲ့အကြောင်းအရာတွေကိုနားထောင်ပြီးဘယ်စပိန်အမျိုးသားတွေကဘလို့အလုတ်လုတ်တယ်လဲဘယ်နေရာအတွက်ပိုတင့်တော်မလဲဆိုတာသိလောက်ပြီးထင်ပါတယ်။ဒါကြောင့်ဒီဗီဒီယိုကနေပြီးတော့ brother and sister တို့အတွက်တစ်ခုခုအကျိုးရှိခဲ့မယ်ဆိုရင်သိခဲ့မယ်ဆိုရင်ပေါ့နော်ဗီဒီယိုလေးကို like လုပ်ပေးပြီးတော့ channel လေးကို subscribe လုပ်ပေးခဲ့ဖို့မမေ့ပါနဲ့လို့တောင်းဆိုပါရစေ။အောက်က comment တွေမှာလည်းမိတ်ဆွေတို့အခုဘယ်စပိန်စီးနေလဲပြီးတော့ဘယ်စပိန်ကိုဝယ်ယူဖို့တွေးနေတယ်လဲဆိုတာကိုရေးရင်းနဲ့ဆွေးနွေးသွားနိုင်ပါတယ်။ဒီဗီဒီယိုကကျွန်တော်တိတိလောက် sharing လုပ်ပေးထားတာဖြစ်လို့မပြည့်မစုံဖြစ်သွားရင်တောင်းပန်ပါတယ်။စကားလက်ဆောင်အနေနဲ့ကတော့ 900cc touring bike နဲ့ road bike တွေဝယ်ဖို့စဉ်းစားနေတယ်ဆိုရင်ကျွန်တော်တို့ရဲ့ Wayan Bicycle Shop ကိုလာရောက်ကြည့်ရှုပြီးဝယ်ယူနိုင်တယ်လို့ online မှာလည်းမေးမြန်းစုံစမ်းနိုင်ပါသေးတယ်ဗျ။ကြည့်ရှုအားပေးကြတဲ့ Spain ချစ်သူများအားလုံးကိုကျေးဇူးအထူးတင်ပါတယ်။ကျွန်တော်တို့နောက်ထပ် video မှာပြန်ဆောင်ကြပါမယ်။